အမေရိကန်ကနေဒါနှစ်ဖက်ကြားကုန်သွယ်ဆွေးနွေးမှုတွေကိုပိုပြီးရှုပ်ထွေးစေမယ့်အရာတွေတရုတ်ခြေဆိုင်ဟွာဝေးကုမ္ပဏီကြီးရဲ့ထိပ်သီးဗန်ဒါရေးရရှိချက်ကိုအမေရိကန်ရဲ့မြစ်တာရက်ခံချက်အရကနေဒါကဖမ်းဆီးခဲ့ပြီးတဲ့နောက်အင်္ဂါနေ့မှာပဲအာမဂန်နဲ့လွှတ်ပေးလိုက်ပါတယ်။ဗန်ကူးဗားမြို့တရားရုံးမှာအာမဂန်ပေးဖို့နိုင်အတန်ကြာကြားနာနေစဉ်မှာပဲတရုတ်နိုင်ငံကဘေကျင်းခြေဆိုင်ကနေဒါတန်မတ်ဟောင်းတို့ကိုဖမ်းဆီးလိုက်ပါတယ်။ဟွာဝေးဖုန်းကုမ္ပဏီကြီးရဲ့ထူထောင်သူရဲ့တမိလက်ဖြင့်ဗန်ဒါရေးရရှိချက်မန်ဝမ်ကျူကိုကနေဒါကဒီဇင်ဘာ1ရက်နေ့မှာဖမ်းဆီးခဲ့တာဖြစ်ပါတယ်။၃ရက်ကြာကြာနာဆက်ဆီပြီးဒေါ်လာ 9.5 သန်းနဲ့ညီမျှတဲ့အာမခံငွေကိုတင်ပြီးထုတ်ပေးဖို့ကိုဂျီရှာကိုလံဘီယာတရားရုံးကဆုံးဖြတ်ခဲ့တာပါ We are aware of the situation ဒီဥပမာကနေဒါနိုင်ငံသားတဦးကိုဖမ်းဆီးမှုကျွန်တော်တို့သိရပါတယ်တရုတ်တန်တမန်အတိုင်းဝိုင်းနဲ့ဓာတ်ရိုက်ဆက်သွယ်မှုတွေလုပ်နေပါတယ်ကျွန်တော်တို့ဟာဖမ်းဆီးခံရသူအတွက်တန်တမန်ဆိုင်ရာအကြံပေးနိုင်မှုတွေကိုပံ့ပိုးပေးဖို့လှုံ့ဆော်နေပါတယ်အမေရိကန်နဲ့လွတ်မြောက်လာတဲ့ဟွာဝေးကုမ္ပဏီရဲ့ဗန်ဒါရေးအကြီးအကဲကိုတော့စစ်ကြေးဝတ်တက်ဆင်ထားဖို့နဲ့နိုင်ငံကူးလက်မှတ်ကိုအနံဖို့တရားရုံးကအမိန့်ချထားပြီးဗန်ကူးဗားမှာရှိတဲ့နေအိမ်နှလုံးနဲ့ကတအိမ်မှာတော့ည7:00ကနေမနက် 6:00 အထိအကျယ်ကျုံးနဲ့နေဖို့ကိုပါသတ်မှတ်ခဲ့ပါတယ်